Yosh, Minglava. Then he said for YouTube channel, my piano choose labor, no? To go via, I'm not so yah, dinner. General Kim Doggy, oh, the Sam Jew, Nina, Chessine, Lisne, Camarable, throw Sam Jew, Pure Nyale, Drone, May one no jar, Elemo, Yule, Jan, say the letter. Oh, hello, new Guadilla. Oh, show Nagina, Bolum will show, Lule Bema, Lila. Hello, new Piero, same view. ဒါမဲ့အရှင်းမပြေဘူးအရှင်းမပြေဘူးဆိုရဲစကားတော့ဘိုင်းချယ်ဆီဖန်နေနေနဲ့တော်တော်ပြောပြရတယ်တကယ်ပြောတာဘာလို့ဆိုတော့ဟိုကျွန်တော်တို့တင်ကလုံးဝ လစ်ကွဲမှာအဝေးကွဲတော့ဖြစ်တယ်ဒါပေမဲ့3-0 3-0เนาะ3-0เนาะ3-0နဲ့ရှုံးတယ်ကွာဒါအဆက်တကွဲရှုံးနေမှုပဲတိလားချယ်ဆီကရာသီတိုင်းမှာအဲ့လိုမျိုးအဆက်တကွဲရှုံးနေမှုတပွဲမဝင်နှစ်ပွဲရာသီတိုင်းကြုံရတယ်ပြီးခဲ့နေရဆိုဘရန့်ဖို့ဖိုးဝမ်းနဲ့ရှုံးတယ်เนาะအခုဒီနေ့ဆိုရင်လစ်ယူနိုက်တက်ကို 3-0 နဲ့ရှုံးတယ်ကျွန်တော်တို့ချယ်ဆီကဂိုးတော့မရဘူးဘဲဦးမကွဲဘူးကျွန်တော်တို့ဘက်ကเนาะပွဲကြောင်းနဲ့ပြောမယ်ကွာဒါအခုကျွန်တော်ဒီနေ့လုပ်တဲ့ဗီဒီယိုလေးကဒီချယ်ဆီပွဲကိုဟို review လောက်တာပေါ့ချယ်ဆီပွဲပြီးတော့ rating လေးပါလေးနဲ့ပါပြောမှာကွာပြီးတော့ကျွန်တော်တို့အသင်ဒုက္ခအကြောင်းပြီးတော့ manager အကြောင်းเนาะအားလုံးချုံမီနည်းနည်းစီပြောပါမယ်အစီအစဉ်ဖြစ်ပါတယ်เนาะကျွန်တော်တို့မပြောခင်ကျွန်တော်ဒီ insight for YouTube channel ကို like လုပ်ပါပြီးပါ subscribe လုပ်ပါပြီးပါ ကျွန်တော်ဒီပြမယ်အနောက်တန်းကတော့အဟုတ်ပြီရီဂျင်းကိုကျွန်တော်ပြရမယ်သူကဆောင်းဆစ်ဖြစ်ခြင်းတယ်သူချဲလုပ်တဲ့ပုံစံအပြားတိလားဟိုဘယ်လိုပြောမလဲရီဂျင်းကိုဒီကောင်ရိုက်ဆက်တဲ့စင်တာဘက်ထားတယ်ရိုင်ဝင်းဘက်နေရာမှာလော့ဖ်ဆက်ချီစပါနဲ့ပုံမှာလော့ဖ်ဆက်ချီရိုင်ဝင်းဘက်နေရာမှာမဆိုးဘူးအဆင်ပြေတယ်ဆိုပြီးတော့လော့ဖ်ဆက်ချီတုံးတယ်နော်ပြီးကူကူရဲလာကိုအစ်စ်ဝယ်
fight do go ne. Taima Stalin ne guy have a go. Tom Dyson mu ne yop fight do she ho attacking ne yop man. Line the thola ya. I pwae sa le chin ma lo chun lo ba ga ti ya de. No, chun lo Chelsea ya di she toa de di open play di ma ko ya ne di lo ma shi u. No, pi yin chun lo ball lo ni ya anaw ka ni bi yo she u forward pass di. Forward pass di a long wa di takhu ma ho ma shi u kwa. Kom wo attacking lo nai ne attacking threat ma shi u. No, pi wa yin box de ma chun lo prama bai kwa. ตะลุงหลอกสตาร์ลินตะลุงกันเนี่ยลูจုံว่าเลยเนาะเดี๋ยวดีหลอกเว้ยจนเราอยู่ล่ะตีล่ะพี่เอ๋หัวบ่จนเราวีรีเจนโอลอฟเซจิตะลุงย่าเลยกัวดีหลอกเว้ยประมาณไปล่ะตีล่ะพี่เลยพี่ก็จนเราโกไปย่าล่ะเว้ยดงๆๆเนาะวันซีตูซีทรีซีแมนดีเพียนย่าเลยไอ้แมนดีเนี่ยจนเราอยู่อ่ะมั้ยเนาะแมนดีเดเฮย่าตุตุเว้ยจนเราตีล่ะจนเราอยู่อ่ะมั้ยโหดีกว่านี่ ကိုဖန်းလာဆေးဖ်တစ်ခုပဲရတယ်နော်ဟိုဘက်ကကန်နဲ့ဘောလုံးကိုနေဆေးဖ်လုပ်မယ်ပုတ်မယ်ပန့်ရှ်လုပ်မယ်ဒါပဲရတယ်ဒီကောင်လေးတည်လားဆေးဖ်လုပ်မယ်ကွာဒီကောင်လေးဟိုဘက်ကတကယ်အပိုင်နေဟိုဒီကောင်လေးဆေးဖ်လုပ်နေတဲ့ကာဝယ်ပေးနေတယ်ဒါပဲခင်ဗျပေးအော့ဖရမ်သဘက်ဒိုနော်ပေးအော့ပလေးဒိုအနောက်ကအနောက်ဟိုဘုမောင်းနဲ့ကန်ဆော့မယ်အီဒါဆန်တို့ရမ်စ်ဒဲတို့နော်အလစ်
ပြီးတော့ဒီကောင်မြေကြီးရိုက်ပါညာဒေါသလာပြတယ်ပုံနဲ့ပြသေးတာဒီကောင်ဒေါသထွက်တဲ့ပုံနဲ့ကျွန်တော်ပြောရမှာဗျာအဲ့လုံမပေးရအောင်ဆိုအဓိကမန်ဒီပဲဗျာကျွန်တော်ပြောမှာကျွန်တော်တို့ကလေကိုးစမပေးလဲရတာမန်ဒီကြောင့်ဝမ်းစီးဖြစ်သွားတယ်ပြီးလဲပြီးတော့ရိုဒရီကိုခေါင်းတိုက်သွားတယ် free kick set piece ကနေပြီးတော့နော်ပြီးတော့တော့နောက်တစ်လုံးကရိုဒရီကိုချပေးလဲတော့ဟိုအယ်ရီဆန်ကပိတ်သွားတယ်ကွာနီနီလေးတည်လားကောက်စားသဘောပိတ်သွားမပြောချင်တာပရမောဟုကိုစပေးလဲတော့နောက်ကိုရီကပေးရတယ်ကွာကျွန်တော်တို့ကလင်းရှိပြတ်သွားပြီကျွန်တော်တို့အမန်ဒီကိုလိုမစိတ်တဲ့ကြောက်ဝဲအသိစိတ်တဲ့ကြောက်ဝဲပြီးတည်လား
အမှန်တကယ်ဆိုအယ်လန်ရိုးမှာကျွန်တော်တို့ကအဝေးကွင်းတာအဝေးကွင်းတော့ဖြစ်တယ်ဗျာဒါပေမဲ့ကျွန်တော်တို့ကအရင်ဆုံးဥဆောင်နိုင်ရမှာတည်လားကျွန်တော်တို့ကအရင်ဆုံးဂိုးသွင်းနိုင်ရမှာအရင်ဆုံးဥဆောင်နိုင်ရမှာအရင်ဆုံးမဥဆောင်နိုင်တဲ့ပြင်ကျွန်တော်ဂိုးပေးလိုက်တကူမဟုတ်ဘူးငိုးပေးလိုက်တယ်ပေါ့ငိုးပေးလိုက်တော့ဘာမှလုပ်လို့မရအောင် 3C 2C 3C ဘာမှမထူးဘူးဗျာကျွန်တော်ပြောတဲ့ကျွန်တော်ပြောချင်တဲ့သဘောပေါက်လာတော့မသိအရင်ဆုံးဂိုးပေးလိုက်တဲ့ပုံမှာ 1-0 ဖြစ်သွားပြီးတဲ့အချိန်မှာကျွန်တော်တို့ဟုတ်ရှိသေးတယ်ကျွန်တော် 1-1 ဖြစ်နိုင်ပြီရှိတယ်1-2ဖြစ်နိုင်ပြီရှိတယ်เนาะ 2-0 ဖြစ်သွားဒီမှာပြီးပြီလေကျွန်တော်ပြောတာ 2-0 ဖြစ်သွားတော့အတင်းကြီးတဲ့တင်းရအတင်းငယ်တဲ့တင်းကို 2-0 နဲ့အဝေးကွင်းတော့ဖြစ်တယ်ပေါ့ဗျာဒါပေမဲ့အဝေးကွင်းပဲဖြစ်ဖြစ်အိမ်ကွင်းပဲဖြစ်ဖြစ် 2-0 အစိုးကြီးပေးလိုက်ရတယ်ဆိုရင်တော့ပြီဘလို့မှ 3-2 ဆိုမဖြစ်နိုင်ဘူးအဲ့ဟာအပွဲ100မှာမှ10ပွဲတော့မရှိဘူးသိလားအဲ့သူတကူပေးပြီး3ဟုတ်ပြန်လိုက်ထည့်တာဘလို့မှမရအောင်ပြီးတော့Leeds United မနေ့ကကစားတော်တော်ကောင်းတယ် Chelsea ကစားတော်တော်ညံ့တယ်ဒီလားကျွန်တော်တို့အဓိကကွာသူပွဲကြောင်းလေးနည်းနည်းပြောပြပြီဆိုတော့တော်တော်များ Chelsea fan ပေါ်တာတွေလည်းမနေ့ညပွဲကြည့်မှာပါသူပွဲကြောင်းကတော့အဲ့လောက်အတိအကျတေချာမပြောတော့ဘူးဗျာနော်ဟောကျွန်တော်တို့ပွဲကအဲ့ပွဲကမကောင်းဘူးလေကျွန်တော်ကောင်းတဲ့ပွဲတစ်ပွဲမဟုတ်ဘူးကောင်းတဲ့ပွဲစဉ်တစ်ပွဲမဟုတ်ဘူး performance အရာကြည့်မှာ result အရာကြည့်မှာသူတို့ဆိုးရွားပြီးသူတို့ဆုတ်ပြတ်တဲ့ပွဲဖြစ်တဲ့အတွက်အဲ့လောက်မပြောတော့ဘူးနော်ကျွန်တော် rating ပေးမယ်ဗျာ Mandy ဘလို့ပေးမယ် 3 နော် Mandy ညံ့တယ်မင်းညပွဲတော်တော်ညံ့တယ် Mandy တော်တော်ညံ့တယ်နော်အဲ့မှာပရမအောင်ဆုံးစပေးလိုက်ရတဲ့ကိုကဒီကောင်းကြောင့် 100% Mandy ကြောင့် Mandy ကြောင့်ဆိုတော့ဒီကောင်းကြောင့်ပဲပေးရတာဗျာ Chelsea အတင်းကြောင့်မဟုတ်ဘူးကစားပုံကြောင့်လည်းမဟုတ်ဒီကောင်းကြောင့်တီးတန့်ပေးရဆိုတော့ Mandy ကို2 3 တော့မဟုတ်2ပေးလိုက်မယ်နော်ပြီးသွားလို့ရှိရင်ဟိုအနောက်တန်းကူလီပါလီကျွန်တော်ပြောမယ်နော်ကူလီပါလီရလေဒီအောင်စီးရီးယားထင်တယ်စီးရီးယားအေးပေါ့စီးရီးထင်တယ်ကျွန်တော်ပြောမယ်ဒီကောင်အနီကယူလိုက်တဲ့ဖောင်းကမလိုအပ်တဲ့ push နော်မလိုအပ်တဲ့ဖောင်းဒီကောင်အဲ့ရကိုပြီးတော့ဟိုကျွန်တော်တို့ဒိုင်လူကြီးကအရှိတက်တဲ့မှာရောက်နေတော့ဟိုကဒါဘယ်လိုပြောမလဲဟိုဒီဟိုကောင်ပြေးနေတာဟိုကွာတည်လားလမ်းဆွဲလိုက်တယ်တည်လားဟိုဘယ်လိုပြောမလဲဒီကောင်ရဲ့ပြေးလမ်းကြောင်းအနောက်ကနေလမ်းပိတ်လိုက်တဲ့သဘောဗျာကျွန်တော်ပြောတာသိတာဒါပေမဲ့မလို့ကျွန်တော်ပြောတာအဝါအထိနေတယ်ဂိုးပြတ်ရှုံးနေတယ်နော် 3-0 ဖြစ်နေပြီအဝါအထိနေပြီနေအနီယူစရာဘာမှမရှိဘူးဘာလို့နောက်ပွဲတွေစဉ်းစားရမယ်ကူလီပါလီကအသိရကျွန်တော်တို့တင်းမှာအခုဘတ်တန်ကိုကျွန်တော်အများနဲ့ပြောတယ် live လုပ်ရင်လည်းပြောတယ်ဘတ်တန်တကောင်လို့တယ်ကျွန်တော်နဲ့ bin message တော့ဟိုတလို့ပြီးခဲ့တဲ့ဘက်ကဟိုတော့လောက်ထားတယ်ကျွန်တော် transfer update ပေါ်ပါညာပုံနော်ကွာ YouTube မှာပဲအစီအစဉ်လေးလုပ်ထားတယ်เนาะ Big Match Name Podcast ပုံစံနဲ့အတင်းတွေကဒီ transfer window မပိတ်ခင်ဖြားရီလိုအပ်လဲဆိုတော့ကျွန်တော်ပြောတယ် at least မဖြစ်မနေကျွန်တော်တို့ defender တကောင်ခေါ်ရမယ်ဆိုပြီးကျွန်တော်ပြောခဲ့တယ်ဆိုတော့အုတ်တကောင်အနီကထိပြီဗျာ SB Liquidator ရယ် Tiago Silva ရယ် Regain ရယ်ဆော့ရမယ်နောက်ပွဲကျွန်တော်ပြောတာဒီပြီးမှဒီတိုင်းပဲလာမှာ Loftus Cheeto right wing back เนาะပြီးသွားလို့ရှိရင်ချေဝဲကူဝဲလောက်ကိုစနဘတ်ထားဆုံးလာတော့မသိဘူးပေါ့ဗျာဒါတော့နောက်ပွဲကိစ္စပေါ့မပြောချင်တာကူလီပါလီမလိုတော့ဘူးဗျာနေအဝါထိနေပြီကဲလို့ကွာပွဲရကိုရီဝမ်းဝမ်းဖြစ်နေလို့အဲ့လုံးဝကွာဟိုဂိုးတွင်းဂိုးပေးလိုက်ရနိုင်တဲ့အလုံးမို့လို့ညီကဲယူလိုက်တယ်ဆိုရင်ဒါကျွန်တော်လက်ခံပေးလို့ရတယ်အခုက 3-0 ဖြစ်နေပြီ 4-0 ဖြစ်လဲဘာမှမထူးတာဘူးအနီကက်တော့ယူပြီးတော့ကိုအတင်နှခနာတယ်ဗျာနောက်ပွဲတွေ့လဲနစ်နာတယ်ဒီပွဲမှာလဲအနီကက်ရတယ်ဒီကစားသမားတွေ့လဲโอ้ป่วยไปปิดแต่คันอ่ะมั้ยเปียทีล่ะสรอกบ่มาไม่ทูเอาอนิเกอยู่ไล่ตาจนบอกจินะตัวอ่ะนี่สรอกกูลีบัลลี่เนี่ยไม่กังญาปรามาไวลี่တော့ไม่ซู้กว่าทีล่ะดีกองชีอ่ะนี่ပြီးတော့ฟอร์พาสีถั่วတယ်เอเรียดูเอรี่ดีกองနိုင်တယ်เนาะเอเรียโหขาวบอดีดีกองโหไม่รู้ပြောมั้ยอตาซียาอยู่နိုင်တယ်だแม้ဒီလိုမျိုးအဝါကရတာပြီးသားအချိန်မှာอนิเกอကိုဟိုဖြစ်ဆိုလဲပေါ့ဘယ်လိုပြောမလဲဟိုမလိုအပ်တာယူအနီကယူပလိုက်တယ်ဗျာဒီကနောက်ပွဲတော့အတင်းတော့လာနောက်ပွဲမှာတော့အတင်းတော့ဟိုစိုးကျိုးရှိတယ်ဒီကောင်လုံးတဲ့လုံးရက်ကဆိုတော့ဒီကောင်လည်း rating 3ပဲနော်တရားဥစေပါတရားဥစေပါကြတော့ဗျာ average rating ပဲပေးရမယ်နော်ဒီကောင် average rating ပေးမဲ့ပွဲရှုံးသွားတဲ့အတွက်3ခုပေးရတဲ့အတွက်4ပေးလိုက်မယ်ဗျာဘာလို့ဆိုတရားဥစေပါအသက်ယူနေရဒီလောက်ပဲရမယ်ကျွန်တော်တို့သိရမယ်ဒါတွေကတော့ကျွန်တော်ပြောရမယ် Chelsea ကအခုဟိုကျွန်တော်တို့ဘောလုံးပွဲကြည့်ရင်ဘောသားတို့တိလိမ့်မယ် Chelsea မှာလိုအပ်ချက်တွေကဘာတွေလဲဆိုပြီးတစ်ဖက်တည်းကထောက်ပြနေတယ်လို့ပဲ
ti la mero tin ya ale dan lo de ko ba sin ne candy ne mishi mero tin ya ba ma hoku ba ma lo lo me ya u anaw dan ma rudiga thwat twa de kulibali ye ai minute ga atwe ya christensen rudiga ti ya u se ba no ai twe u aku di ne pyan phi da re james ye kulibali ye ti ya u se ba re james ra tu ye proper နေရတကယ်နေရမှန် right wing back right side center back ထားဆော့ဒီကောင်ဆိုတော့ပြောဒီမှာထောက်ပြနေတာ Leeds United တို့ Spar တို့ကထောက်ပြနေတာမင်းတို့တင်းကိုအချင်းမျိုးကိုးသွင်းလို့ရတယ်မင်းတို့တင်းအနောက်တန်းကဘလို့ညံ့တာမင်းတို့တင်းကဟာကော့တီးအပါရီလဲဆိုတော့ထောက်ပြနေတာတိဖို့လိုတယ်ဒီလားကျွန်တော်တို့အတင်းအနေနဲ့တိဖို့လိုတယ်တော့ဘူလီတို့အနေနဲ့တူချဲတို့အနေနဲ့တိဖို့လိုတယ်တိဖို့လိုပြီးတော့ဖြည့်တင်းဖြည့်ရအနောက်တန်းဝယ်တင်းဝယ်ရမယ်အလေတန်းဝယ်တင်းဝယ်ရမယ် transfer window ကပိတ်တော့မှာเซยတော့မလို့တော့ transfer window อ่ะဆိုတော့ဒါတွေကထောက်ပြနေသူပဲဗျာပွဲကြီးတဲ့လူတွေတည်တယ်တစ်ဖက်တင်ရလာလာပြီးထောက်ပြသွားတယ်၃ဂိုးထည့်ပြသွားတယ်เนาะ spa ဆိုရင်96မိနစ်မှာတူတူဖြစ်သွားတယ်ဆိုတော့ဒါတွေကအနောက်တန်းလူဟာရဲ့ဟာကွက်တွေလူဝဲချက်တွေကိုထောက်ပြနေတာเนาะဆိုတော့ region กว่า region လည်းညံ့တယ်ဗျာကျွန်တော်ပြောတာသိလားဒီ Leeds United လို့အတင်းမှာသူ right side center back ထားဆိုတာတော့ဟုတ်ပါတယ်ဒါပေမဲ့သူ့ရဲ့ attacking brand ဘာမှမရဘူးဒီကောင်ရှိရဘာမှဒီကောင်ကြီးอ่ะဟိုဘယ်တော့ဘာမှ produce မလုပ်ပေးနိုင်ဘူးကွာပွဲအတွင်းမှာ assist ကို goal ရောတည်လာဘာလို့ဒီကောင်က right side center back ထားဖြစ်နေတာ哦ဒါကြတော့ region ကြတော့ region ကိုလည်း follow ပဲပေးမယ်ဗျာဒီကောင်လည်းညံ့တယ်လိုအပ်ချက်တွေရှိတယ်ကျွန်တော်ပြောတည်ပြီးတော့ Cucurella Cucurella ကြတော့ဟိုဘယ်လိုပြောမလဲပြီးခဲ့တဲ့ပွဲမှာကောင်းတယ်တိတ်ပြီးတော့အသားမကျသေးဘူးလားဘယ်လိုပြောမလဲကျွန်တော်ပြောအတင်းအစ်တမှာဆိုတော့ Cucurella လည်း full ပဲ Cucurella ဘယ်လိုကြတော့ဘာမှအဲ့လောက်တိတ်ပြီးတော့အများကြီးပြောရမှရှိတယ် Galia Galia နည်းနည်းပြောရရှိတယ်ကာလီယာပြီးခဲ့တဲ့နှစ်တုန်းကဒီကောင်ကခရစ်စတယ်ပဲလစ်မှာကောင်းတယ်နော်ခရစ်စတယ်ပဲလစ်ကစားပုံကကျတော့ဒီကောင်အတက်ကင်းပုံလိုက်ရတယ်ဒီလားဟိုချဲစီကစားတဲ့ပုံကဒဘယ်ပီဗော့ထိုင်ပြီးတော့နှစ်ကောင်မှတစ်ကောင်မှမလို့မရကန်တီဂျော်ဂျင်ကိုဆော့သွားတဲ့ပုံကန်တီကရှေ့ရောနော်လိုက်တယ်ဂျော်ဂျင်ကထိုင်တယ်အခုကဂျော်ဂျင်ကထိုင်တော့ကန်တီနေရာမှာကိုဘာစစ်နေရာမှာကာလီယာဆော့သွားတာအရှေ့ရောအနောက်ကိုနေအရှေ့ဆိုလည်းလိုက်ရမယ်အနောက်ဆိုလည်းပြန်လိုက်ရမယ်ဆိုဂါလီယာမရဘူးပြီးတော့ဂါလီယာဘောလုံးနေပြက်တယ်ဒီကောင်ရှိရတယ်ဒီလားပြောချင်တာကွာဂါလီယာကချယ်ဆီအသင်းမှာ first line နဲ့နေရာစောဖို့တော့ဒီကောင်8 level မရောက်သေးဘူးဒီလားကျွန်တော်ပြောချင်တယ်ဆိုတော့ဒီကောင်စောချင်တာ first line နဲ့ဒီကောင် challenge လုပ်ချင်တာဒီအသင်းဟို first team မှာဒီကောင်ပါနေတယ် first team player ဖြစ်ချင်တာဆိုတော့ဒါပေမဲ့ဒီကောင်အဆင့်တန်းကျွန်တော်ကြည့်ရမယ်ပုံကမရသေးဘူးချယ်ဆီမှာတကယ်ဘာလို့လဲဆိုတော့အခုလိုပဲကြည့်ပါလားကန်ဒီကိုဘာစစ်ဖြစ်လို့ဒီကောင်တော့ opportunity ပဲဒီကောင် goal နဲ့ opportunity ကွာဂါလီယာတော့ဆိုဘာလို့ဆိုတော့ကျွန်တော်တို့လူတစ်မဝယ်ခင်ဒီကောင်ကိုကျွန်တော်တို့ပေးဆော့လို့အဆင်ပြေတယ်ဆိုရင်ဒီကောင်နေရာရပါဘာလို့ကန်ဒီတို့ဘာလို့လဲအုံနေပြီကိုဘာစစ်ကလည်းတန်ရန်ရတယ်ဆိုတော့နောက်ပိုင်းဂျော်ဂျင်ကိုကန်ဒီတို့ကိုဘာစစ်တို့ပြန်လာရင်တော့မှဒီကောင်နေရာပိုရလိမ့်မယ်ဒါပေမဲ့အခုဒီလိုမျိုးအခွင့်အရေးမှာအသုံးမချနိုင်တဲ့လူကကိုကဂါလီယာတို့လည်းကျွန်တော်ချင်တာပေါ့ဟိုကျွန်တော်တို့အတင်းမှာ first team ကဒီတော့မဖြစ်လာနိုင်ဘူးထင်တာပဲဒါပေမဲ့တပွဲရတော့ဗျာဟိုဘယ်လိုပြောမလဲတချို့ကြတော့လည်းဘယ်လိုပြောကြလဲဆိုတော့တပွဲရတော့ကွာအတက်ကြတော့ရှိမှာပဲအဲ့ပေါ့အဲ့လိုတော့ဟုတ်တယ်ဗျာဒါပေမဲ့ပြောရင်တော့ဂါလီယာဆော့တဲ့ပုံက Chelsea နဲ့လည်းအံမွေဘူးပြီလားဘောနီ Crystal Palace မှာဆော့တာ back 4ဗျာ back 4ကို back 3လက်တစ်ခါရဲဆော့တယ်ဒါပေမဲ့ back 5လည်းဆော့တယ်ဗျာဒါပေမဲ့ Crystal Palace မှာဒီကောင်ဆော့တာဒီကောင် attacking ပူဆန်းရတယ် attacking ပူလိုက်ရတယ်ဒီ Zaha တို့ Azzi တို့ဒီကောင်တွေနဲ့ပူတွဲရတယ်အယူတို့ဒီမှာကြတော့ဒီကောင်ကကိုဘာစစ်ရိုးကိုဆော့ရတာကန်ဒီရိုးအရှိရောအနောက်ဒီကောင်မရောက်မဆော့နိုင်ဘူးသိလားပြီးတော့ဂျော်ဂျင်ကိုဂျော်ဂျင်ကအုံနေပြီသိလားတကယ်ပြောတော့ဂျော်ဂျင်ကအုံနေပြီဂျော်ဂျင်ကကြနေရလေပြီးခဲ့တဲ့နှစ်တည်းကကြနေတာဒါကိုသိရမယ်ကျွန်တော်တို့ဟွာကျွန်တော်တို့တင်ရအလဲတန်းလည်းလိုတယ်နော်ကန်ဒီကိုဘာစစ်က first line နဲ့ first team player first line နဲ့အခုမင်းညဆော့ရတဲ့ပုံကဂျော်ဂျင်ကိုကာလီယာဆိုတာ second line up second line up ကကျွန်တော်တို့ဒီမှာဘလောက်ထိစုပ်ပြတ်လဲဘလောက်ထိဟို quality မရှိဘူးလဲဆိုတာမင်းညပွဲပြသွားတာတကယ် first line up ပဲကောင်းတယ် second line up အရန်ကြီးကကျွန်တော်တို့အတင်းရအရန်ကြီးကဒီကာလီယာတို့ဂျော်ဂျင်တို့ဘာပြောဂျော်ဂျင်ဆိုလဲအသက်ကြီးပြီကွာအရန်အဆင့်ဖြစ်သွားပြီသိလားဆိုတော့ဒီအရန်နှစ်ကောင်ကဘလို့မှဘာ class မှမရှိဘူးဘာအိုစင်တမ်းမှမရှိဘူးဘာ quality မှမရှိဘူးဆိုတာမင်းညာပြသွားတာဂျော်ဂျင်ကိုအိုနေပြီတော်တော်အိုနေပြီဂျော်ဂျင်ကအသက်ရတာမအိုတာကွာပွဲတွင်းမှာကြည့်မယ်ဆိုဘလုံးမှမစော်နိုင်ဘူးပြန်မလိုက်နိုင်ဘူးတိလာဟိုဒီကောင်ရှိဘူးဘောလုံးပြင်းနည်းနည်းလေးမှားပြင်းဒီကောင်ဟိုဒီကောင်ဟန်ချက်ပြက်တယ်
ဘောလုံးပြတ်တယ်အဲ့လိုမျိုးတွေကွာကျော်ကျင်းလုံးလဲပြည့်မလားပြီးတော့နောက်တစ်ခုပြောချင်တာကျွန်တော်မော့မစ္စတာမော့ကအရှိုးကပြောတယ် overrated နော်အင်္ဂလန် player ဘာညာကျွန်တော်လေးဒီမစ္စတာမော့ကိုဒီနှစ်ကြည့်ရတာလေဒီနှစ်နှစ်စတဲ့ရအခုတတိဒီကောင်းရှိဒီကောင်းဘာမှအဲ့လောက်ဟိုခြေစွမ်းပြပြီးတော့ performance ကောင်းနေတဲ့ပွဲမမြင်သေးဘူးသုံးပွဲရှိပြီတည်လားဘာလို့ဆိုတော့ကျွန်တော်တခြားအသင်းရဲ့တခြားအသင်းကိစ္စတော့မပြောချင်ဘူးပြရမယ်တခြားအသင်းရဲ့ဒီ attacking mid တို့ဘာလို့ဆိုရင်ဟိုအသင်းတစ်သင်းမှာဗျာ attacking midfielder ဆိုတာဒီကျွန်တော်တို့ attacking play နော်ဒီဂိုးရဖို့အတွက်ဒီအလဲတန်းနဲ့ဒီအရှည်တန်းကိုချိတ်ဆက်ပေးရပေါ့နော် link player လို့လဲသဘော link player သဘောပေါ့ဗျာဒီအိုချယ်ဆီမှာဆိုရင် win win bet တွေနဲ့တိုက်စစ်မှုတွေနဲ့ဒီကောင်အလဲကနေအလဲတန်းနေနဲ့ချိတ်ဆက်ပေးရမယ်ပေါ့ဒီကောင်ရှည်ရနေပြီးတော့ကျွန်တော်တို့ goal or assist လို့ရပွဲတိုင်းဒါမှကျွန်တော်တို့ပွဲရလက်တွေကောင်းမယ်ကျွန်တော်ဒါမှကျွန်တော်တို့ဒီကစားသမားလည်းဖောင်းတခုရမယ်အခုက confident အောင်နေတဲ့ပုံစံကြီးမောင်းလို့ပါလို့ပါသိလားဆိုတော့မောင်းလေကျွန်တော်နင်းညာ rating က4ပဲသိလားဘာမှဟောမဖြစ်ဘူးခုနဂါလီယာနဲ့ဂျော်ဂျင်ရဲ့ rating ပေးဖို့ကြံသွားတယ်ဂါလီယာ3ဂျော်ဂျင်4 average ပဲเนาะ average တနေအောင်ပေးရတယ်ကွာကွဲရှုံးလို့ဂျော်ဂျင်လည်း3လောက်ပဲပေးမယ်ဗျာဂျော်ဂျင်လည်းညံ့တယ်ညံ့နော်ပြီးတော့ဟိုအရှိတန်းနှစ်ကောင်း Starling နဲ့ Harvard နဲ့စတန်နီကပမာမိုင်းမှာလူကျုံနေတော့ကိုတကူဒေါ်နယ်လေးရုံးပြီးတော့ကန်သွားတာလုံးကောင်းတယ်ဟာဗတ်ကျတော့ညံ့နေပြတည်တာဟာဗတ်ကိုလည်းဒီဟိုဘယ်လိုပြောမလဲရှင်းမပြောဒါပေမဲ့မင်းညဂိုးနှကိုစပီးလိုက်တဲ့ပုံမှာအတင်းတင်းလုံးကဟိုဘယ်လိုပြောမလဲဟိုရိုက်ချိုးလိုက်တယ်လို့ဖြစ်သွားတယ်ကွာချယ်ဆီတင်းလုံးစိတ်တက်ပိုင်းဆိုင်ရာရော performance ပိုင်းဆိုင်ရာရောအကုန်ကျဆင်းသွားတယ်ကျဆင်းသွားပြီးတဲ့အချိန်မှာဘယ်လိုမှဂိုးတကူပြန်ရဖို့ဘယ်လိုမှမရတော့ open play ရလည်းမရဘူး set piece တွေရလည်းမရဘူးပြီးတော့ကျွန်တော်တို့ဒီဘယ်လိုပြောမလဲအနောက်အလဲကနေဘောလုံးပေးလိုက်တဲ့ဒီ attack four pass တွေကတလုံးမှဆောက်တော့မကြအောင်အဲ့လိုပုံနဲ့တပွဲလုံးဒီလား clear cut chance တွေလည်းမရအောင်သိပြီးဆိုတော့ Harvard နဲ့ Starling ကိုလည်း Starling ကို4ပေးလိုက်မယ်ကွာ Harvard ကို3ဆိုဒီနေ့ rating ပေးခဲ့တာတယောက်မှ4မကျော်ဘူးဆို performance အရာ result အရာ3-0ဆိုတော့ဒါကဆောင်းရှင်ရှက်ဖို့ကောင်းတယ်တကယ်ပြောတာဆောင်းရှင်ရှက်ဖို့ကောင်းတဲ့အတွက်ဘလို့မှဟို4အပေါ်ပေးလို့မရဘူးတယောက်မှเนาะဒါကတော့ပွဲကြောင်းဗျာပြီးတော့ manager အကြောင်းကျွန်တော်နည်းပြောမယ်2-0ဖြစ်နေချိန်မှာဒီကောင်ကခေါင်းမာတယ်ဗျသူချက်က German manager เนาะဒီကောင်ကဂျာမန်ကြီးကခေါင်းမာတာလားဘာမို့လဲအတင်းကိုပဲဒီ passion ကိုပဲပြထောက်ပြနေရလားငါတို့မှအနောက်တန်းလူတွေငါတို့မှအလဲတန်းလူတွေငါတို့မှတိုက်စစ်လူတွေဘာကိုထောက်ပြနေရလဲဘာပြဘာကိုဆိုလိုချင်နေရလဲမသိဒီလားဘာလို့ဆိုဒီကောင်ကလူစားလဲတာ police တို့ဇီးရတို့ဒီကောင်ထဲတာတယ်နောက်ကြတယ်တိလာကျွန်တော်ပြောတာအမှန်တကယ်ဆိုရင်မရတော့ဆိုရင်ဒုတိယပိုင်းမှာဒုတိယပိုင်းဆောက်ထဲရဒုံဒုံဒုံ3-0ဖြစ်တဲ့အထိဒီကောင်စောင့်နေကွာတိလာပြောချင်တဲ့သဘောကလေဒီကောင် 2-0 ဖြစ်ခဲ့ရကွာပရမပိုင်းပြီးခဲ့ရဒီကောင်မင်းလှုပ်လိုက်ရမှာဒုံဒုံဒုံအကုန်လဲ9ယောက်လဲလို့ရဗျာ9ယောက်လို့လဲချမလိုက်ကျွန်တော်ပြောတာတိလာ9ယောက်လို့လဲချပြီးတော့မှဟိုခြေဝဲလို့ပါလို့ဝင်လာတယ်ဗျာပြီးတော့ SB ဝင်လာတယ်အနီးကရပြီးတယ်ဗောဘာမှဟိုဘယ်လိုပြောမလဲ 3-0 ဖြစ်သွားတဲ့အချိန်မှာကျွန်တော်ပြောချင်တဲ့သဘောကလေ3-0ဖြစ်သွားတဲ့အချိန်မှာဘလို့မှခင်ဗျားလူ10ယောက်လဲဝင်ပေးလဲ3-0ဖြစ်သွားတဲ့အချိန်မှာသွားပြီကျွန်တော်တို့က game over game over ဖြစ်သွားတဲ့အချိန်မှာလူ9ယောက်ပေးလဲလဲဘာမှမတူ10ယောက်ပေးလဲလဲဘာမှမတူဘူးဆိုတော့ပြောနေတာဒီ manager ကခေါင်းမာတာလားဘာလုပ်ချင်တာလဲမသိဘူးသိလားဒီကောင်က 2-0 မာတယ်လဲရမှာဒီကောင်သိတယ်ကွာ manager ဗျာကျွန်တော်တို့ဘောလုံးမကြည့်တဲ့လူတော်သိတယ်ဒီကောင်ပိုသိတယ်ကျွန်တော်ပြောတာဒီကောင်ဘသူလို့ဒီကောင်အချိန်ဆောင်ဒီလားတောင်းမကြိုက်လားချယ်ဆီအဲ့လိုပဲတူချဲအများနဲ့နေဒီကောင်အချိန်ဆောင်နေဒီကောင်2-0ဖြစ်သွားရင် 2-1 ဖြစ်မှလဲတယ်နော်အဲ့လိုမျိုးပေါ့ဒီကောင်ပုံစံ 2-0 ဖြစ် 1-0 ရှုံးနေတဲ့အချိန်ကျရင် 1-1 ဖြစ်မှဒီကောင်လူလဲကျင်တယ်ဒီလားဟိုပြီးခဲ့တဲ့နေ့ကသူဆောက်တန်တန်တို့ပေါ့လို့ဆိုရင် तू 1-1-0 နဲ့ပန်နတီနဲ့ရှုံးတယ်ဝါပရော့သွင်းသွားတယ်လုံး 1-1 ဖြစ်တော့မှဒီလား1-1ဖြစ်တော့မှလဲတာ1-1ဖြစ်တော့မှလဲပြီးတော့ 2-1-3-1 နဲ့နိုင်သွားတယ်ပွဲပြီးခဲ့နေမှာအခု 2-0 ဖြစ်နေမှာဒီကောင် 2-1 ဖြစ်တော့မှလဲကျင်တာ3-0ဖြစ်သွားတယ်ဒီသဘောကလေဒီက2-0ဖြစ်နေတဲ့အချိန်မှာမင်းလဲရမှာဘုံတိုင်းကျွန်တော်ပြောတာဟိုပရမိုင်းပြီးတဲ့ dressing room ထဲမှာတေးချပြောတေးချလှုပ်လာ2-1ရလဲမဆိုး2-2ဖြစ်လဲမဆိုးဘူး at least draw လောက်တော့ hope ရှိနိုင်တယ်ဒီလားလူစားမင်းလဲလို့ရှိရင်အခုကဒီကောင်ကဟိုဘယ်လိုပြောမလဲ2-0ဖြစ်တော့မင်းမလဲတော့ဗျာ3-0ဖြစ်သွားတော့တေးရောအေးရောပေါ့အဲ့ပုံမှာဒီလား manager လည်းညနေဟိုဖြစ်ညံ့တယ်ဒီလားဒီကောင်ဘယ်လိုပုံစံဘယ်လိုပြောမလဲ
No, oh, blue yom, bigger, where, what continent, Nelly de Gong, Olo, Lumu, Nene, Nidare, Penalin, and Epidare, Tao, where de Gong, Ono, the Masweni, Adamamule, deep where, what can yen, Elaroma, three zim, the shoulder, de Gong, you know, de Gong, deep where, to a Lucien, or take the woman jaw, Dida. Although de Gong, the rest of it, and I send Abama, regional tire, what SB would come at Dono. SB at the day, do that, what? Normally, SB would go on Balochin as well. ပွဲကြီးတော့ပဲတုံးတော့မယ်တပေါ်ဗျာဒီလားပစ်ရှင်းနဲ့တွေ့တဲ့ပွဲတော့ပဲတုံးတော့ချန်ပီယံလိတော့ပဲတုံးတော့မယ်တပေါ်ဒီလားဆိုတော့သူရှယ်လည်းညံ့နေဗျာဘယ်လိုပြောမလဲပွဲတွေအားလုံးကွာပွဲကဘယ်တပွဲလုံးကဘယ်လိုပြောမလဲဂျင်းနက်စရာအားရစရာတစ်ခွာမှမရှိဘူးဒီလားဆောင်းအိုးစိတ်ကောလူရောဟိုကြာရှုံးရတယ်တပေါ်ဗျာစိတ်ကောလူရောဟိုဘယ်လိုပြောမလဲဒီဖီးတက်ဟိုကြာရှုံးရပြီဒီလားဆိုတော့
know, they are Lima, no, ever down nine, spout the Inguima, Piro, a Wigwima, Ellen Roma, 3-0 Shone, so, General, Tongu, Twin, Nagupi, General, Triadi, -2, good difference, got Ulessi, points got 4 points, no, Mercedes win, Konama, Asinazu, Goma, Brighton. คนนั้นน่ะบวยနိုင်တဲ့ဘွဲတည်ဆိုတော့ကျွန်တော်တို့စပါနှစ်ဘွဲနိုင်တဲ့ဘွဲတည်คนนั้นเนาะကျွန်တော်တို့တင်ရ၅မှတ်ဆိုတော့ကျွန်တော်တော့ပေါ်တာတို့ကျွန်တော်တို့ နောက်ကြရင်တကူပေးလိုက်အောင်ဆိုတော့အခုက3-0ကျွန်တော်1-1 draw မှန်လာတာတော့မှာနဲသွားတယ်အရှုံးမှန်းလိုက်ရမှာဒီလားဆိုတော့ကျွန်တော်တို့ဒီည review season မှာလည်းပြန်တွေ့မယ်ဗျာเนาะဟိုလက်ရှိတော့ကျွန်တော်ခီးသွားနေတယ်ခီးသွားနေတာထောက်ချက်မှာအခုဟိုဦးလီဆိုင်မှာပေါ့ဗျာဦးလီဆိုင်မှာခဏဝင်လာတယ်မနက်ကလည်းစောစောစီးစီးစောစီးပဲရှိသေးတယ်ဗျာဟိုအခုဆက်သွားလိုက်မယ်ခီးဆက်သွားမယ်เนาะဒါက ဘယ်လိုမှမလုပ်ရင်လည်းကွာပျောက်သွားတယ်ဘာညာဖြစ်တယ်ပြီးတော့လုံလေးလုံချင်တယ်နည်းပေါက်ပွဲချင်တော့အခုလိုပေါ်လာကြည့်ရှုပေးတဲ့အတွက်ကျေးဇူးများကြီးတင်ပါတယ်ခင်ဗျာเนาะပြီးွားလို့ရှိရင်ကျွန်တော်တို့ YouTube channel တွေကို like လုပ်ပါပြီးပါ subscribe လုပ်ပါပြီးပါเนาะကျွန်တော်အပတ်စဉ်လုပ်ပေးဖို့ကြိုးစားမယ်ဗျာเนาะဒီည review season မှာလည်းကျွန်တော် laptop တော့မပါဘူးကျွန်တော်တစ်ချက်ကြည့်လိုက်မယ်ဗျာကျွန်တော်ဖု